तो रे गा मिलो रा जो इलो जो इसी में लो जीने लो ला आलो बैठे ना वे हम गांव आ पियो वे गांव आ रे छिछ ना छि मा मऊ ना बियो बा बिलो टलो छि मा मऊ छि मा मऊ तो अच्छे दिया पो रा हो अच्छे दा पो ने तो ने จบเอาก็ไอ้โหล่าไหนตะเรียนจนเนี่ยดูแล้วเงียบดีอ่ะเนาะเงียบดีอ่ะเงียบดีอ่ะโหจีญามจีญามาป่ะตะคุกุซอแล้วใช่มั้ยเนี่ยว่าโบซอกแว่หมู่ทะชินป่ะโบซอกแว่หมู่ทะชินโหอามิโนอ่ะงาบုတ်งาบုတ်เนี่ยชื่อแต่บုတ်เลยป่ะตัวเป็นบုတ်ตัว4บုတ်4บုတ်เนี่ยกรุซองไปมาป่ะอืมกรุซองစိတ်ကူးရဲ့အဲကိုကိုနားလေးပြပါကလေးခရစ်စမတ်ကိုကြောက်တယ်ပြီးတော့ကျောင်းသခင်ပြီးတော့ကိုပေါ်ပြီးတော့နောက်တစ်ခုရှိတယ်ပါလားမသိဘူးဟောတစ်ပတ်ကူးလည်းမမီနော်အချင်းလေးဆိုမှာပါဟုတ်တကယ်ဟိုတစ်ချိန်ကောင်းနေတော့နော်ဟုတ်ဆက်ပွဲသေးရအကုန်လုံးတော့ကောင်းပြီလားကိုကောင်းတယ်ဟုတ်အဲ့တော့ဘယ်လိုမျိုးလေးဒီဟာလေးတွေပြန်ဆိုတဲ့ပုံမှာဘယ်လိုလေး feel ဖြစ်လဲတန်ရှင်ရောရှိလားဒီပုံမှာဆိုရတဲ့ပုံဆိုတော့ဘယ်လို feeling ဖြစ်လဲဆိုတော့ကိုစက်ပွဲမှုဆိုတာမင်းတို့ငငယ်တော့ကတော့ငငယ်တကယ်ကနေကြားဘူးလားပေါ့နော်တည်နေရမြင်နေရဒါမှမဟုတ်အသက်ကြီးလာလို့ဒီနုပညာရဲ့လောကရဲ့ဝင်လာတဲ့အချိန်မှာတော့မမီလိုက်ဘူးမကြုံလိုက်ဘူးဒါပေမဲ့သူ့ရဲ့ generation တွေဖြစ်တဲ့မကပြားတို့မမီကဲတို့အကုန်လုံးနဲ့ဆုံးလိုက်တာပေါ့နော်ဆိုအမနဲ့ကြားလိုက်ညီမရင်းတွေကိုအာတွာလာပြောဆိုနေထိုင်တာကြတော့ဒီလိုမျိုးပါဝင်ခွင့်ရတာကမင်းတို့ကအရင်ပျော့နေဘယ်ချိန်လာလာပျော့တယ်အမတချင်းနေဆိုနေရတယ်ပျော့ဦးပျော့တာလို့တော်တော်ကြိုးရပါဘူးဒီစီးလေးတွေပြန်ဆိုရတဲ့ပုံလေးအမ်ဒီပြင်းကကျွန်တော်ကကျတော့ငွေလေးကအဖေဖွင့်ကလေးကနားထောင်ပြတယ်ပေါ့နော်ဆိုတော့ဒီထဲမှာတက်တက်ဆိုင်တစ်ခုကအဖေကငွေတော့သူဖွင့်တဲ့ချင်းရပါလဲဆိုတော့ကျွန်တော်ချစ်သူအိမ်မွားဆင်မိအဲအဲကျွန်တော်အမိနဲ့သူတို့တကားများပြီဆိုတော့အဲ့ဖွင့်ပြီအဲဒါဆိုအဲ့တော့ဟိုအဲ့တချင်းလေးကိုကျွန်တော်အခုပြန်ဆိုရတာပြန်ဆိုရဆိုတော့ဟိုတကယ်တအားဝမ်းတာပါနော်ပြီးတော့လူပြောရမလဲဒီဆရာဆော့ပွဲမူခြင်းဆိုတာကျတော့ဒီကမှအိမ်မမတ်ဘူးတဲ့အဲ့ရတခုကိုဒါကိုမက်လိုက်ရတယ်လို့ပဲပေါ့နော်ဆိုတော့ဒီနေ့မှာဆိုလို့ရှိရင်လဲကျွန်တော်ဆွားမယ့်အခြေအရာဒါအာကျွန်တော်ချစ်သူအိမ်မွားဆင်းပြီးနောက်ပြီးတော့လုံးဝမကြားခြင်းဘူးနောက်ပြီးတော့လူကျန်လေးအပြည့်ကြက်ချေကပ်ပေါ့နော်ဆိုတော့ဒီဒီချင်းလေးတွေပြန်ဆွားရပုံမှာတကယ်အရန်ကိုဝမ်းသာတယ်အရန်ကိုပီတိဖြစ်ပါတယ်ဟုတ ကံနှစ်ယောက်ပေါင်းပြီးတော့လက်ဆက်ဆက်ချင်းလေးတစ်ပေါက်ရှိတယ်เนาะဟုတ်ကဲ့ပြောပြပါအစီအကြောင်းဒါအဲ့ဒါမင်းတို့ကတက်အန္တရာလာတော့မဟုတ်ချီးပီးသားတွေရပဲလို့ပြောပြသွားတယ်လေးလေး तू ကမင်းတို့တော့ဆက်ပြီးတာပေါ့တက်အန္တရာပေါ့ဆိုအပြူကြီးဆိုရင်ချင်းနေတာအပြူကြီးလို့ပြောတာအဲအပြူကြီးချင်းမှာလဲ trauma တချင်းကလဲကြားဆိုတော့တရားဦးနဲ့လူကြီးယူသွားတာဟုတ်တယ်ဟုတ်တယ်စိတ်ဆိုးသွားတယ်လို့ပြောတယ်ဒါပေမဲ့ဟိုအမီးကမင်းတို့ကလည်းသိရမလားစိတ်ဆိုးပိုပြလိုက်တာဟုတ်တယ်ဒါကျတော့နိုင်ချင်းနေကြအဲနိုင်နေကြ trauma တချင်းလေးရဲ့အပြူကြီးရဲ့သူဆက်တာပြူကြီးကိုကြတော့ဘလို့ကြောင်းမင်းတို့တွေရေးပြပြတာအဲပြူကြီးချင်းရရကြာခဲ့ပြီဒါပေမဲ့ကျွန်တော်ကအဲ့တချင်းရေးနေတုန်းလက်ဆပဲရှိသေးတယ်ရေးလက်ဆပဲရှိသေးတယ်အဲ့ချိန်မှာသူကဘာလို့ချက်အမြူးကလေးပြပေးပါညာဆိုတော့ကျော်ဟာပြူချင်းရှိတယ်ပေါ့ခုမှရေးလက်ဆလေးလည်းလိုက်မယ်ထင်တယ်ဆိုပြီးတော့မှအဲမှသူ့ပြရင်တော့သူကကြိုက်သွားတာတော့တော်တော်ကြာပြီအဲကျင်းတော့မှနော်ဒါပေမဲ့သူကခုကိုတစ်ခါပြန်အာပုံစံတစ်မျိုးနဲ့ထားတာပေါ့ဒါဆိုကိုကအကုန်လုံးလုပ်ပေးတာတန်တကလေးချီလာဆန်ဒါချ်မဖြစ်အစင်ငယ်တော့ဒါတော်တော်ကမင်းတို့ကအပြူကြီးလို့ပြူကြီးဖြစ်မယ်လို့မြင်နေလို့လားဒါလို့ပဲထင်တာပဲဒါပေမဲ့ကောင်းပါပြူကြီးပဲကောင်းပါတယ်သူကပြစ်စီရှင်နေအဲ့ဒါအဲ့ကြောင့်အဲ့ဒီကျဆက်ပြီးတာအေးအေးအေးသူကအဲ့လိုတကယ်ဆင်းနေရလို့ဖြစ်မယ်ထင်ဖြစ်ချင်တာဖြစ်မှာမဟုတ်ဘူးဘာလို့လဲတော့ဖြစ်မှာမဟုတ်ဘူးဖြစ်မှာမဟုတ်ဘူးအချစ်တရားပေါ်တာဟောအချစ်သာပေါ်နေတယ်ဗျာจุบเอาก็ไอ้โหล่าไหนตะเรียนจนเนี่ยดูละเงียบดีอ่ะเนาะเออเงียบดีอ่ะเงียบดีอ่ะโหจีญจีญมาป่ะตะคุกุซอแล้วชิงเนี่ยเราก็ပြောเลยดิที่อ่ะไอ้ล่ะไม่ปิ้วတော့อูอะไรเนี่ยสีอ่ะโหแบบပြောจ๋าเลยมีนูอ่ะไอ้เนี่ยยดีจะတော့ပြောမှားอูป่ะไอ้เหรอยดีจะတော့ပြောท่าอ๋อだแม้อัตตะอายุอ่ะ30ซุซุนเลยผิดตัวไปဆိုတော့မယူကျင်တော့ဒါပေမဲ့အဲ့ဒါအယမ်းမှန်တယ်လား။ဒါပ
25ကျော်လို့ရှိရင်နင်25ကျော်ရင်နေယူเนาะမယူလို့ရှိရင်နေ30ကျော်ရင်နေယူတော့မှာမယူကျွန်တော်မှာမဟုတ်ဘူးလို့ပြောတာအဲ့ဒါတကယ်မယူကျွန်တော်အဲ့ဒါတကယ်ပေါ့ပြောလို့ကိုကအခုတချင်းနေပို့ပြီးဆိုရဲအဲ့လိုဒီပို့လောက်လာလိုက်ပို့ပြီးယူချင်တယ်ဟဲ့ယူမှာယူရင်လည်းကိုယ့်မျိုးဆက်မရှိတော့လေယူချင်နေပြီပါမှာဟဲ့အဲ့တော့ကိုကဆော့တက်ကတော့မင်းတို့အပေါ်မှာဘယ်လိုအမြင်ရှိလဲဘယ်လိုမြင်ရှိလဲဆိုတော့ဒါကตุ๊ดๆตบว่าตั๋วบ่รู้หรอกเลยไม่ตีบ่เนาะสระตุ๊ลวยเพิ่นตับตุ๊เนี่ยมันยังไม่ย้ายก่อนเลยเออจารย์ก็มีเนี่ยแหละเลยเนาะมีเนี่ยตุ๊ดเนี่ยสระเออด่าก้าวมาเลยบ่เอออยู่แล้วเนี่ยอยู่อ่ะบ่แล้วจึดแล้วเออกูตะแกงเจียเตียเนี่ยอยู่แล้วแหละเนี่ยวันตะไปย่ะบ่งูนี่มาจิ๊กเออแล้วกูจี้ย่ะเมเรนกูว่าเมเรนกูจะบอกมั้ยตะกุๆสกาบอกเลยนี่งูนี่ดูไม่คันตาหรอกล่ะအဲ့လိုမျိုးစတွေ့တော့အဲ့လိုခံစားမိတယ်အရင်တော့အဲ့လိုမဟုတ်နောက်ပိုင်းမှာအဲ့လိုဖြစ်သွားတောက်ကြီးမှာရောက်ပြီးနောက်ပိုင်းမှာလည်းဖြစ်သွားအရင်ကတည်းကအဲ့လိုပါပဲသူ့သူ့အရင်မှမတောက်ကြလားဝိပဲတောက်ဘယ်အဲ့လိုသူငယ်မင်းနဲ့ပြန်နော်ဆက်လိုက်ကနောက်ငယ်ရဲ့အများကြီးငယ်အားအများကြီးဘယ်လိုသိတာလဲနှစ်ပိုင်းချင်းနေရေးပြတယ်ပေးပြတယ်ဆိုတော့လေတိုင်ခွဲလည်းမတူဘူးနဲ့ဆရာပီဆရာပီစတူဒီယိုမှာမင်းတို့ကမင်းတို့ဆရာပီနော်ဒီမှာလည်းအတန်တွေတော့တွင်းတယ်ပြသူနဲ့ကျူးရဆောင်နေဆိုတဲ့ဆရာပီကမိတ်ဆက်ပြင်းတယ်ခင်သွားကြအခင်းတဲ့ချိန်တော့သူကတော့ပြင်မလားဒီမိုက်ချောတယ်ပေါ့ဒီမိုက်ရဲ့ကြည်ကြလေးပေါ့အဲ့လိုပေါ့ first light လေးတယ်ပေါ့အေးပဲအဲမဆရာပီဆရာပီဆရာပီကဆရာပီကတော့ဟိုဆရာပီနဲ့ရောက်ရောက်ချင်းရောက်ချင်းမှာမမီးနဲ့စတွေ့ကြတယ်အဲ့မှာစပြီးကျွန်တော်ဟိုကနိုင်ချင်းပါလေဟိုကတချင်းတပုတ်ဒီတပုတ်တပုတ်ဟိုတချင်းတပုတ်ထရမှာတချင်းတပုတ်ဆိုလို့ရှိရင်လူရာအဲ့ဆိုတော့ရအောင်နာမည်နာမည်တော့မပြောပြကျွန်တော်ကလည်းဖြစ်ချင်တော့ကွာအဲ့တချင်းကိုကျွန်တော်နှစ်ယောက်တပုံးမိတာသူလည်းတော့တယောက်တပုံးမိတာဖြစ်ချင်တော့နှစ်ယောက်ဟိုတယောက်လည်းတအားကြိုက်ရောအဲ့တချင်းရောကျန်သူကလည်းကြိုက်တော့အဲ့ဒီတချင်းကိုသူစုံမယ်ပေါ့ဟိုတယောက်ကလည်းသူစုံမယ်အခုရဲ့ဂျေဆက်ရန်နေလွဲမဲ့ပါညာနေဖြစ်ပြီးတော့အဲ့မှသူကဒီချင်းမငါမဆူရအဲ့ဒီချင်းကဘာမှမဆူတော့ငေါ့တငယ်ရင်းဖြစ်ကနေလည်းစုံလို့ရတော့အာသွားပြီကွာဆိုရမှာကစပြီးတော့မှအမကိုကြီးရေးပဲဆိုတော့မန်းတော့မပြောဘူးမပြောပါဘူးအဲ့ဒါတွေ့ secret ပြောလည်းမကောင်းလည်းတော့ရိုက်ခင်အမအဲ့ဆိုတော့ကျွန်တော်3လလောက်စကားမပြောတော့သူတို့တကြင်အသေးရေးပေးရတယ်အဲ့ဒါအမအနိုင်ချက်တတ်တာလားကွာအဲ့လိုပဲသွားအကုန်သူနိုင်ရောလဲသူများအကုန်နိုင်ချက်တာသွားအခုကတော့ဒါဆောတက်ကစီးလေးတွေအမီတို့ရေးပြတာရှိထပ်ပြီးတော့တောင်းထားသေးလားထပ်တောင်းထားရဲ့ရှိသေးတယ်အမေပုံနဲ့ရေခိုင်တာသေးရဲ့ပြီးပြီလားပြီးပြီသွားပြီလားအာအဲ့မှာပေးရသေးဘူးပေးရသေးဘူးရေခိုင်တာအခုရေနေတော့မယ်ဒီနေ့ကတာလန်လေးပေါ့အာဟုတ်ကဲ့ပါအဲ့တော့ဒါဒီလိုလိုဆက်နိုင်လို့တော့အားပေးကြတဲ့ပြည်သက်တွေအတွက်ညပွဲနဲ့ပတ်သက်ပြီးခရီးသားလေးတို့ပေါ့မင်းတို့နဲ့ဆောအားပေးရဲ့ပေါ့နော်ကျေးဇူးများတင်ပါတယ်မင်းတို့အားပေးလို့ဆောလည်းအားပေးကြပါဆောအားပေးလို့မင်းတို့အားပေးကြပါနော်အဲ့မင်းတို့နှစ်ယောက်စုလည်းအမြဲတမ်းစူးစမ်းပြီးတော့အမြဲတမ်းလှုပ်ဆောင်တော့မှာမယ်လို့ဟိုตัวแล้วตะชินนี่ซูไคมาแล้วปริตัจีตัวแล้วอเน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 พุชลงไปว่าตะซีบ้าเองแหละลงไปแล้วติดมั้ยล่ะไอ้เนี่ยไอ้มีแชมป์มีไปยาวเลยเออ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 ဒီတချင်းဘက်တိတ်မနဲ့ဖြစ်လိုက်ဘူးတချင်းတွေပဲရေးဖြစ်တော့တာပေါ့နော်ဆိုတော့နောက်ပိုင်းဆိုတချင်းတွေပဲရေးပြီးတချင်းမဆိုးဖြစ်တော့ဒါပေမဲ့အခုဒီဆရာဆုံးမမူပွဲမှာပထမအဆုံးဒါကျွန်တော်တချင်းပြန်ဆိုးရတာပေါ့နော်ဆိုတော့ဒီကျွန်တော်ကိုကိုခေါ်ဆိုပေးတဲ့ဒါအဒီဘူတော်တို့ရောဆရာပြီးတော့ရန်ကျေးဇူးတင်တယ်အခုညီကမောင်မနဲ့တူဆောင်ရလာရန်ကျေးဇူးတင်တယ်ပေါ့နော်ဆိုတော့နောက်ပိုင်းလဲကျတချင်းတွေအများကြီးဒါစူးစမ်းပြီးတော့လောက်တာပါမယ်လို့အားလုံးကျေးဇူးများတင်ပါတယ်အများကြီးတင်ပါတယ်